မင်္ဂလာပါရှင်2024ခုနှစ်ဇွန်လ2ရက်နေ့အတွက်မောလဝတ္တနယ်ဇလပိဒါသတင်းများကိုနေပြည်တော်မောလဝတ္တနယ်ဇလပိဒါညွှန်ကြားမှုစီဌာနမှထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့20လနေ့အတွင်းကမြို့လာရွာသွန်းခဲ့တဲ့မှတ်သားဖွယ်အောင်မွေချိန်များမှာချောင်းစုံမြို့မှာ9တသမ2လေးလက်မှာမြင်းချံမြို့မှာ4တသမ8လေးလက်မှာတန်တွဲမြို့မှာ4တသမ65လက်မှာကြိုက်ခံမီမြို့မှာ4တသမ33လက်မှာနထိုးကြီးမြို့မှာ၄သတ္တမ၃နှစ်လက်မှာတထုံမြို့မှာ၄သတ္တမ၁၁လက်မှာပြီးလင်းမြို့မှာ၄သတ္တမ၁၃လက်မှာမော်လမြိုင်မြို့မှာ၃သတ္တမ၇လက်မှာပေါင်မြို့မှာ၃သတ္တမ၅လက်မှာငဇွန်မြို့မှာ၃လက်မှာဖြာပုံမြို့မှာ၂သတ္တမ၉လက်မှာအမ်းမြို့မှာ၂သတ္တမ၇လက်မှာရဲမြို့မှာ၂သတ္တမ၆လက်မှာဟိုင်ကြီးကျွန်းမြို့မှာ၂သတ္တမ၅၆လက်မှာနေကွန်းချံကုန်းမြို့မှာ၂တသမ၅နှစ်လက်မတို့တိုင်းထွာရရှိခဲ့ပါရင်ဇွန်လရဲ့မွေးချိန်စံချိန်တဲ့အနေနဲ့ကတော့ဒီကနေ့မနက်မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွာချက်အရမြင်းချံမြို့မှာ123မီလီမီတာ၄တသမ၈လက်မဖြစ်ပြီးရခင်စံချိန်ဟောင်းမှာ96မီလီမီတာ3တသမ98လက်မဖြစ်ကောင်း1985ခုနှစ်ဇွန်လ17ရက်နေ့ကတိုင်းထွာရရှိခဲ့ပါရင်ဒီကနေ့နဲ့လက်တနာရီခွဲချိန်မလို့ဒါကြရမှာဖျော်ရရှိတဲ့ပုံအရကပ်ပလီပင်လေးပင်နဲ့ဘင်္ဂလားပင်လောက်ရမှာတိမ်ထူထန်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့ရှမ်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအေရရီတိုင်းဒေသကြီးရခိုင်တိုင်းဒေသကြီးမွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမိုးတိမ်တောင်းများဖြစ်ထွက်လျက်ရှိပြီးအဆိုပါမိုးတိမ်တောင်းများရွှေလျားရာနေရာတစ်ချောင်းမှာလေပြင်းများတိုက်ခတ်ခြင်းလေပြင်းနဲ့အတူထစ်ချုံခြင်း၊မိုးကြိုပစ်ခြင်း၊လျှက်စီးလက်ခြင်း၊မိုးသီးကျွေခြင်းနဲ့နေရာကွက်ကြောင်မိုးထစ်ချုံရခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်။ကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတင်းရဲတင်းအတင်းဖြစ်ထွန်းနေပါတယ်။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြလေပြင်းအားတူမြေများပေါ်ဆန်းအရာမြမကန်ယူရန်တခြားမှာမုတ်တုံလင်းအားအသင့်တင်းမှာအားကောင်းနေပါတယ်။အခုဆက်လက်ပြီးမင်္ဂလာပင်လောအခြေအနေများကိုတင်ပြပါမယ်။ဘင်္ဂလားပင်လောအခြေအနေမှာကပ်ပလီပင်လယ်ပြင်နယ်ဘင်္ဂလားပင်လောအရုံမှာမုတ်တုံလင်းအာသင်တင်းမှာအကောင်နေပါတယ်မြမပင်လယ်ပြင်မှာမြဝကျွန်းမော်မုတ်တမာခွေမွန်တနင်္သာရီကဲရဲတချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတည်းရင်မိုးတက်လေပြင်များကြာရောက်ပြီးလှိုင်းရင်တင်တင်းမှာလိုက်ရှိနိုင်ပါတယ်မိုးတက်လေပြင်ကြားစဉ်ရေပြင်မြေပြင်လေဟာတနအိုက်ကိုမိုင်30မှ35မိုင်အထိတိုက်ခတ်နိုင်ပါတယ်ကြံမြမပင်လယ်ပြင်မှာလှိုင်းရင်တင်တင်းရှိပါမယ်လှိုင်းရင်မြမမြဝကျမောမုတ်တမာခွေမွန်တနင်္သာရီကဲရဲတချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာခုနှစ်ပေမှကိုဗစ်ခံနေရခိုင်ကဲရဲတချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ6ပေမှ10ပေခန့်ရှိနိုင်ပါတယ်မနက်ဖြန်မနက်အထိခန့်မှန်းချက်များအနေနဲ့ကတော့ချင်းပြည်နယ်မကွေးတိုင်းဒေသကြီးနဲ့ကယားပြည်နယ်တို့မှာနေရာကျကျင်းကချင်းပြည်နယ်စကိုင်းတိုင်းဒေသကြီးနေပြည်တော်နဲ့မန္တလေးတိုင်းဒေသကြီးတို့မှာနေရာစစ်စစ်နေရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးအေရရီတိုင်းဒေသကြီးရခိုင်တိုင်းဒေသကြီးရှမ်းပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံ့ပြားမိုးထစ်ချုံရပြီးမန္တလေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအေရရီတိုင်းဒေသကြီးရခိုင်တိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနယ်ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဝေဒခံမှန်းချက်များကိုတင်ပြပါမယ်ရှင်
နေပြည်တော်နဲ့အနီးတွားအတွက်နက်ဖက်မနက်အထိမိုးလေဝသချိန်လေးခန့်မှန်းချက်မှာမိုးတစ်ချိန်နှစ်ချိန်ထစ်ချုံရပါမယ်အမြင့်ဆုံးအပူချိန်မှာ32ဒီဂရီဆက်စီရဲ့90ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးအပူချိန်မှာ20လေးဒီဂရီဆက်စီရဲ့80ငါးဒီဂရီဖာရန်ဟိုက်တို့ရှိနိုင်ပါတယ်ရန်ကုန်မြို့နယ်အနီးတွားအတွက်နက်ဖက်မနက်အထိမိုးလေဝသချိန်လေးခန့်မှန်းချက်မှာလဲမိုးတစ်ချိန်နှစ်ချိန်ထစ်ချုံရ
နိုင်အနေဆောင်အပူချိန်မှာ25ဒီဂရီဆက်စီရဲ89ဒီဂရီဖာရန်ဟိုက်တို့ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတောင်အတွင်းနက်ဖက်မနက်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရပါမယ်။အမြင့်ဆုံးအပူချိန်မှာ35ဒီဂရီဆက်စီရဲ95ဒီဂရီဖာရန်ဟိုက်နဲ့အနေဆောင်အပူချိန်မှာ26ဒီဂရီဆက်စီရဲ89ဒီဂရီဖာရန်ဟိုက်တို့ရှိနိုင်ပါတယ်။နောက်နှစ်ရက်အတွက်ခမန်းချက်အနေနဲ့ကတော့ပဲခူးတိုင်းဒေသကြီး၊အေရီတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရိုင်တိုင်းဒေသကြီးတို့မှာမိုးဆက်လက်ပေါ်နေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလွန်တဲ့နေ့ချိန်ထုတ်ပြန်တဲ့မိုးလွန်ဝတာနဲ့ဇလဝတာသတင်းများပဲဖြစ်ပါရင်ကိုစိတ်နှပြချမ်းမှချမ်းသာကြပါစေရှင်။